စစ်အာဏာရှင်ကြောင့်ဖြစ်ရတဲ့ကြီးမားတဲ့အန္တရာယ်ဇိုးကြီးကိုရင်ဆိုင်နေကြရတဲ့ပြည်သူများခင်ဗျာ။အခုဖက်ဒရယ်ဒီမိုကရေစီဗြိတိန်စာတမ်းထုတ်ပြန်ပြီးပါပြီ။2008ဖွဲ့စည်းပုံအခြေခံဥပဒေကိုအပြည့်အသတ်ဖျက်သိမ်းပြီးပါပြီ။ရက်ပိုင်းအတွင်းမှာကြာကာလအမျိုးသားညီညွတ်ရေးအစိုးရပေါ်ပေါက်လာပါတော့မယ်။ဒါတူညီမျှရှိပြီးငြိမ်းချမ်းသာရတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးမုန်းချတည်ဆောက်နိုင်တော့မှာဖြစ်ပါလေ။အခုကာလအတွင်းစစ်အာဏာရှင်ရဲ့အကျဉ်းဖက်ဖမ်းဆီးနှိပ်စက်တပ်ဖြတ်မှုတွေကြောင့်ထွက်ပြေးတင်းရှောင်နေကြတဲ့သူများပြည်သူများနေထိုင်ရာနေရာများကိုဘုံကျဲတိုက်ခိုက်နေမှုများကြောင့်နေရက်ဆွန့်ခွာကြတဲ့သူများပြည်တွင်းဘေးဆိုးကြီးကြောင့်စားဝတ်နေရေးအခက်အခဲကြုံတွေ့နေရတဲ့သူများအားလုံးအတွက်လူသားချင်းစာနာမှုအကူအညီများစွာလိုအပ်နေပါတယ်။နိုင်ငံတကာမှာရှိတဲ့အလှူရှင်များနဲ့မိတ်ဆွေနိုင်ငံများရဲ့အထောက်အပံ့တွေကိုဒုက္ခခံစားနေကြတဲ့ပြည်သူတွေလက်ထက်ရောက်ရှိဖို့ကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းများရဲ့အကူအညီများကိုပြည်သူအစိုးရကဖြစ်နိုင်တဲ့နည်းလမ်းတွေနဲ့ချိတ်ဆက်ရယူပေးနိုင်ဖို့ပြည်သူချင်းချင်းကွန်ရက်တဖွဲ့ပြုလုပ်ပြီးထောက်ပံ့မှုတွေကိုပြည်သူလက်ဝဲရောက်ရှိရေးတို့အတွက်အနောက်ရှေ့အန္တရာယ်အဖြစ်အစည်းတွေကိုကျော်လွှားနိုင်ရေးကြိုးပမ်းနေကြောင်းသတင်းကောင်းပါအပ်ပါတယ်။လူသားချင်းစာနာမှုမရှိသူများကြားဆုံးပါစေ။လူသားချင်းစာနာမှုအကူအညီပေးရေးကြိုးပမ်းမှုများအောင်မြင်ပါစေ။ရေးတော်ပုံအောင်တော်မီ